အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်အခုရောက်ရှိနေတာကအားလုံးလည်းသိထားတဲ့အတိုင်း Manchester United အသင်းရဲ့ Old Trafford ကွင်းမှာ Old Trafford ကွင်းရှိမှာပါဆိုတော့ဒီကနေ့ကတော့ကျွန်တော်ဘောလုံးပွဲလာကြည့်တယ် Villarreal နဲ့ Champions League ပွဲရှိတဲ့တောင်လာကြည့်တဲ့အချိန်မှာအချိန်လေးနည်းနည်းလေးပုံနေတော့ဒါစိတ်ဝင်စားစရာခါတိုင်းနဲ့မတူညီတဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့ဒါဝိုင်းအားကစားကြောက်ရှင်ကိုနေဝင်ငင်းချက်နဲ့ဒီကျွန်တော်တို့ဆွေးနွေးသုံးသပ်ထားဖို့လည်းရှိပါတယ်ဆိုတော့ဒါကျွန်တော်တို့ဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးပြုပြီးပေးတာက Wine Expert ဖြစ်ပါတယ် Wine Expert ကတော့ဒါအားလုံးသိထားတဲ့ဒါ Barcelona အသင်းရဲ့ Global Partner ဖြစ်လို့ဒါဥရောပထိပ်တန်း League ပြိုင်ပွဲတွေကိုလည်းအဓိက Sponsor ပေးထားပါတယ်ဆိုတော့ဒါကျွန်တော်တို့အစီအစဉ်ကိုအဓိကပံ့ပိုးပြုပြီးပေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဆိုတော့အခုရေမင်္ဂလာပါဗျမင်္ဂလာပါကိုထန်းဆိုတော့အနောက်မှာလည်းတွေ့တယ်ဗျာ Ultra Four ပေါ့ဗျာမြန်မာပြည်သက်တွေတော်များများအိမ်မက်မက်နေတဲ့နေရာပေါ့ဟုတ်ပါဟုတ်ပါဟုတ်ပါမြန်မာပြည်ကမန်ချက်စတာယူနိုက်တက်ပရိသတ်တွေအရန်ကိုသွားကြနေတယ်ခင်ဗျာဟုတ်ဟိုဖြစ်ရာသီဥကနေပူနေရလားအဲအခုလောလောဆယ်ရောဒါဒီဒီနေ့တမ်ဒီနေ့ပြောထားတဲ့ပုံစံရရာသီဥကနေပူလိုက်မိုးရွာလိုက်ပဲအခုကြည့်လိုက်ကြခုံဆိုဆိုနေလိုက်ပြန်ခြောက်သွားလိုက်ဒါမန်ချက်စတာရာသီဥကလန်ဒန်နဲ့ slightly different ဗျဒါတနေ့လုံးမှာနေကြီးပဲလည်းမပူဘူးမိုးရွာလိုက်နေပူလိုက်မိုးရွာလိုက်တနားကြီးလောက်နေပူလိုက်ခိုင်းလောက်မိုးရွာလိုက်အဲ့လိုပဲပဲဒါဒီနေ့ပေါ့ဗျာခါလိုက်ရတဲ့ရတော့မသိဘူးဒါပေမဲ့ရာသီဥကလန်ဒန်ဆိုင်နည်းနည်းလေးပို့ပြီးတော့မငြိမ်သလိုအေးလည်းနည်းနည်းအေးတယ်ဟုတ်ဒီအခုဒီမန်ချက်စတာမှာအခုဒါကိုချန်လန်ဒန်နေလာတဲ့ခါကျတော့လန်ဒန်မှာတော့ဒါအဓိကနေတဲ့နေရာပေါ့အခုဒီမန်ချက်စတာမှာကျတော့သူလူနေမှုအဆင့်တန်းနေကြဘလို့မြင်လဲပါရဲကွာလဲသူတို့နေတဲ့ခိုင်တဲ့ပုံစံတွေပေါ့ဒလေးစရိုက်တွေအဲမန်ချက်စတာအပေါ်ဝင်လန်ဒန်ကတော့ဗျာမစ်ကာချာပေါ့ဒါလူမျိုးစုံနေထိုင်နေသူပြင်ဥရောပဆိုလည်းဥရောပလူမျိုးတွေအများကြီးအာရှဆိုလည်းအာရှလူမျိုးတွေအာရှမှာမှအိန္ဒိယဆိုရင်အိန္ဒိယလူမျိုးတွေဆိုရင်ဒါတိတဲ့အိန္ဒိယမိဘရှိတဲ့နေရာတွေတောင်ရှိသေးတယ်အဲ့လိုမျိုးပေါ့ဒါဝင်းမလီဘောလုံးကွင်းနာပတ်ဝန်းကျင်နဲ့အကုန်လုံးကအိန္ဒိယလူမျိုးတွေအဓိကနေတဲ့နေရာဖြစ်လို့အနောက်လန်ဒန်တွေပေါ့နောက်အရှေ့လန်ဒန်လို့ခေါ်တဲ့ East London မှာကြတော့ဒါဒီနိုင်ငံသားတွေနေလို့ဒါဒီအာဖရိကကလာတဲ့လူတွေအခြေချနေထိုင်တာလည်းများလို့ရှေ့လန်ဒန်ကနည်းနည်းလေး Miss Culture နေတယ်နေတယ်အနောက်လန်ဒန်ကတော့များတယ်မစ္စတာချာပူများတယ်ဒီဒီနိုင်ငံသားတွေအများစုကကျွန်တော်တို့ဇုံနဲ့ခွဲမယ်ဆိုရင်ဇုံ1 2 3 4 5 6မှာဇုံ1ကတကယ်ကမြို့လေကောင်များရန်ကုန်မြို့မှာဆိုစုလေလိုနေရာမျိုးဇုံ2ကကြတော့အဲ့လိုမျိုးပေါ့ဒါစုလေရဲ့ပတ်ဝန်းကျင်ကနည်းနည်းနည်းဝေးသွားတယ်ဒေါင်းတောင်6မြို့နယ်ပတ်ဝန်းကျင်တွေကိုဇုံ1လို့ခေါ်လို့ရတယ်လို့ဗျာလန်ဒန်မှာအဲ့လိုမျိုးဇုံနဲ့ခွဲတဲ့အခါတခြားမြို့တွေတဲ့ဇုံဝေးဝေးတွေမှာ outside လန်ဒန်တွေမှာအင်္ဂလိပ်ဒါဒီနိုင်ငံသားတွေပူနေတာများတယ်ဒါကတော့ဒါဒီလန်ဒန်နဲ့အခြေခြေပေါ့လန်ဒန်မှာကဘလူးနေထူတက်တဲ့အလုတ်ကင်ပူပေါများတယ်မစ်ကာချာများတယ်ပြီးတော့ဒါ24နာရီဘယ်တော့မှမရက်ဘူးမန်ချက်စတာကတော့ slightly different ဒါသူတို့ဒီနိုင်ငံသားလူမျိုးတွေပူများတယ်အာရှတွေလည်းရှိတယ်မရှိမို့ရှိတယ်အိန္ဒိယတွေရောအဆုံရှိပါတယ်ဒါပေမဲ့ဒီနိုင်ငံကဘယ်လိုလဲဆိုတော့9နာရီ17နာရီလောက်ဆိုရင်တော်တော်လေးကိုတိတ်သွားတယ်ဒါပြီးတော့လန်ဒန်မှာဆိုရင်ကျွန်တော်တို့တနေရာနဲ့တနေရာသွားတဲ့အခါဒါဥမာထားပါတော့ဘတ်ကားမှာဆိုရင်မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ကြည့်လိုက်ကြဘတ်ကားပေါ့ YBS ပေါ်မှာကြည့်ရတယ်နေစတောပါပါညာဆိုပြောလန်ဒန်မှာပဲပါတယ်ဒီနိုင်ငံမှာဒီမန်ချက်စတာမှာကြောက်မရှိဘူးဗျဘာလို့လဲဆိုကျွန်တော်တနေရာထွက်လို့ကိုမတ်တိုင်မရောက်မချင်းကိုအပြည့်ကိုလှမ်းလှမ်းကြည့်နေတာအဲကျွန်တော်ဟိုပါပေါ့နည်းနည်းလေးကျွန်တော်တို့အတွက်ခက်ခဲတာပေါ့ဗျာဒါပေမဲ့ရာသီဥတုကြတော့လန်ဒန်ထက်မန်ချက်စတာနည်းနည်းလေးပိုအေးတယ်ပိုအေးတယ်ဒါပေမဲ့နေမှာနေတဲ့လူတွေတော်တော်များများကတော့ဒါနေမှာပဲကြိုက်တယ်ရှိုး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 တွေမကြိုက်ကြအောင်ဗျာရှိုးရှိုးရှိုးမနေချင်ဘူးအေးဂျင့်နေချင်လို့ရှိရင်မန်ချက်စတာတို့တခြားမြို့သေးလေးတွေဒါမန်ချက်စတာတို့ဒါမြို့ကြီးတွေမှာပါတယ်ဗျာဘာမင်ဂန်တို့မန်ချက်စတာတို့နျူကာဆယ်တို့တကယ်လူကြီးတွေလီဗာပူးတော်မှာတော်သေးတယ်လီဗာပူးဆိုဒီရနေဆိုကျွန်တော်တို့တနားခွဲလောက်ဒါကာစီရောက်တယ်ဗျာတော်ကြီးတာဘယ်တော့မှမနေဘူးဆိုတော့ဒါမစ်ကာချာနေတယ်ဒါပေမဲ့ဒီမျိုးက10နိုင်ဆက်တိုင်တော့ဘာလို့တော်လေး quiet ဖြစ်တယ်ဒါပေမဲ့ Ultra Four ဆိုတဲ့ဒါ Manchester United အသင်းနောက် Manchester City အသင်းပြီးကျွန်တော်တို့ဒီ Queen ရနေဒါ Ultra Four Queen ရနေနောက်ထပ်15မိနစ်လောက်လမ်းလျှောက်လို့ရှိရင် Manchester United Manchester Cricket Queen ရှိတယ်cricket win ရှိတယ်ဆိုတော့မှတ်မိလားဟိုတနေ့က villa နဲ့ဒါ united နဲ့ကန်တဲ့ပွဲတုန်းကဒါ12နာရီခွဲမှာ chelsea နဲ့ man city ကန်တဲ့အချိန်ဒါညနေ3နာရီမှာ cricket ပွဲရှိတဲ့တကြောင်ဒီ united ရဲ့ပွဲကိုရှေ့ကိုတိုးကန်လိုက်ဆိုတော့ပွဲနှစ်ပွဲကိုတကြိမ်နဲ့တူတူမထားဘူးဒါဒီနိုင်ငံမှာဒီတမျိုးထဲမှာပဲလို့တစ်ချိန်ထဲမှာထားတဲ့အခါပြည်သက်တွေ clash ဖြစ်တာတို့မတူတာတွေတာဖြစ်ပါဆိုလို့တော့ကြောင်းရဲ့ကျန်တယ်ပါအဲအဲ့ဒါလည်းပါတော့တမေအဲဒါ manchester လဲဒါတကယ်နေလို့ထိုင်လို့ကောင်းနေပြီပေါ့အခုပဲကြည့်ပြကျွန်တော်ခုနကတော့ဒါဆက်တက်လုပ်တဲ့အချိန်မှာမိုးရွာတယ်အခုနေပြန်ပူရဲပြီးနောက်ချက်ချင်းမိုးပြန်ကြောင်ပေါ့ဒါပါပဲဖြစ်ဖြစ်ဒါနှစ်မျိုးလုံးကတော့နေလို့ထိုင်လို့ကောင်းတယ်
အမေဒါကို United ပြည်တဲ့အပီးရဆိုရင်လူတွေ Manchester United ကိုကြိုက်လို့ကြတော့လေ Manchester ပါပဲနေစားဖို့ကျွန်တော်ကြတော့ Arsenal ကြိုက်လို့ကြတော့ London မှာပူသဘောကျတာပေါ့ဒီ Class of 92ကနေပြီးတော့ထောင်ထားတဲ့အသင် Selford United ကကြတော့ Selford ဒီအဲ Selford ကလည်းအဲဒီနားမှာပဲသူတို့ကဘယ်လိုပြောမလဲဒီ Manchester United ရဲ့အဓိကဒါဘယ်လိုပြောမလဲဒီ92ကစားမတွေအားလုံးပေါင်းထားတာပေါ့ဒီသင်းကဒီ support အထင်မသေးနဲ့သူလည်းသူပြည့်တက်နေသူအများကြီးပဲ support လုပ်တဲ့လူတွေများတယ်ပြီးအဓိကနာမည်ကျော်ဘလုံးမားတွေကပူးတွဲထောင်ထားတဲ့အတွက်ဒါလူစိတ်ဝင်စားဖို့အပိုင်းမှာတော့ဒါတကယ်ကိုရှိတယ်ဒါဒီသားပုံဝင်ချင်ပါပဲဒါပေမဲ့ Old Trafford ကကြတော့ဘယ်လိုလဲဆိုတော့ကျွန်တော် Manchester ကဒီကျွန်တော်တို့ London ကလာတဲ့အခါ Manchester ကိုကျွန်တော်လာလို့ရှိရင်အာ2နာရီနဲ့9မိနစ်အမြန်ရထားဆို2နာရီ9မိနစ်စီးရတယ်အဲ့ဆိုရင် Lunch Manchester မြို့ရဲ့ Manchester Piccadilly ဆိုတဲ့မြို့လေကောင်ရောက်တယ်အဲ့မြို့လေကောင်ကနေဒီကိုလာလို့ရှိရင်ကျွန်တော် train နဲ့ဆိုရင်4ဘူးထားလောက်ပဲရှိတယ် train စီးရင်လေ train ဆိုတာကကျွန်တော်တို့ကလမ်းမပေါ်မှာရထားလမ်းဖောက်ထားပြီးသွားတဲ့ကောင်ပြ train ကိုအဲ့ဒါကိုခေါ်တယ်ဒီမှာကအဲ့ train စီးလို့ရှိရင်4မှတ်တိုင်5မှတ်တိုင်အလုံးစုံ6မှတ်တိုင်ဆိုအဲဒါပေမဲ့ taxi စီးမယ်ဆိုရင်ကျွန်တော်တို့5မိနစ်9မိနစ်လောက်ပဲစီးရတယ် taxi ဆိုရင်ဒါ9ပေါင်နဲ့9ပေါင်ကြားပဲပြရတယ်ဆို9ပေါင်ဆိုရင်မြန်မာငွေ1000ကျော်ပေါ့ဗျာဒါ9ပေါင်ဆိုရင်မြန်မာငွေ1000ကျော်အဲအခုလက်ရှိပေါက်ကြီးနေဆိုရင်တော့1000ကျော် 18000 maybe 2000ပေါ့ဗျာအဲ့လောက်ပေါ့ဒါ taxi နဲ့ဆိုတစ်မျိုး train နဲ့ဆိုတစ်မျိုးဆိုတော့ဒီ Manchester ကဒါဆို England ရဲ့အပေါ်ပိုင်းမြောက်ပိုင်းပဲဆိုပါဆိုအဲသူကအဓိကမြို့ကြီးလို့ပြောလို့ရတာပေါ့နော်အဓိကဟုတ်တယ်သူကမစ်လန်မှာရှိတယ်ဗျာမစ်လန်လို့ခေါ်တယ်ဗျာသူတို့ကရောရှာယာဘာရှာယာညာရှာယာမီလန်အဲ့လိုမျိုးသူတို့ခွဲထားရရောရှာယာအဲအဲ့လိုခွဲတဲ့တဲ့မှာဒါရောမီလန်မှာရှိတယ်ဒါပေမဲ့မန်ချက်စတာကဒါဘယ်လိုပြောမလဲဒီအပေါ်ပိုင်းအောက်ပိုင်းသွားဖို့တော်လွယ်တယ်ဗျဂျားထဲမှာဒါနဲ့ကွန်ပရိုလကိုညောင်းနိုင်ငံနဲ့ကွန်ပရိုလကြီးတဲ့ခါကျတော့လန်ဒန်ကရန်ကုန်လိုအနေထားဖြစ်သွားပြီးတော့မန်ချက်စတာမန်ဒလီလိုအနေထားဖြစ်သွားတာပေါ့သူ location အရာရောအဲအဲ့လိုပုံစံမျိုးပေါ့အဲမန်ချက်စတာကမန်ဒလီလေးပြောလဲပြောလို့ရတယ်ကြာဆိုတော့ဘာမင်ဂမ်ကဒုတိယမြို့တော့ကြာဒါဘာမင်ဂမ်ကပထမဒုတိယမြို့တော့မန်ချက်စတာကတတိယလောက်ပေါ့ကြာနျူကာဆယ်တို့မန်ချက်စတာတို့ကတတိယလောက်ဆိုတော့ဘာမင်ဂမ်ကဒုတိယမန်ချက်စတာတတိယမြို့တော့ပေါ့နော်အဲ့လိုပုံစံမျိုးရှိတယ်ဆိုတော့ပြီးတော့ဒါစီးပွားရေးရလဲအချက်ချကြတဲ့မြို့ထဲမှာလဲပါတယ်ပြီးတော့ဒါ tourist attraction နဲ့အများကြီးရှိတယ်အဲ့အတွက်ကြောင့်ဒါကတော့မန်ချက်စတာကတော့ဘာဖြစ်ဖြစ်ဒါဘောလုံးကွင်းကြီးရှိနေတဲ့တခြားလုံးမှာတော့ဒါဒီမြို့ကအမြဲတမ်းစီးကားနေမှာပဲအော်စိတ်ဝင်စားတဲ့ဟာလေးလည်းမေးရမယ် Manchester City ရဲ့ Etihad ကကြတော့အဲ Etihad ဝင်ကြတော့ Manchester City ရဲ့ City Center မှာရှိတယ်ဒါက Selfoo လို့ခေါ်တဲ့အရက်ပြ Selfoo Selfoo ဆိုတဲ့အရက်မှာရှိတယ် Selfoo ဆိုတဲ့အရက်မှာရှိ Manchester City က City Center မှာရှိတာဆိုပို့ပြီးတော့မြို့လေကောင်ပို့ကြတယ်တွားရေးလာရေးပို့လွယ်တယ် City ကြတော့တက္ကစီကတော့ဟိုဘက်ဒီဘက်တွားရင်တိတ်မကွာဘူးဘလောက်မှမပေးရဘူး City ကပို့ပြီးတော့နည်းနည်းလေးတွားရေးလာရေးပို့လွယ်ကူတယ် City ဘက်အချံကအာပြီးတော့နောက် Manchester City Queen နဲ့ဒီ Queen နဲ့ Queen ကြားမှာလဲဘယ်တော့မှဝေးတာမဟုတ်ဒါပေမဲ့ဒီသူတို့အရင်ကြီးတော့မဝေးဘူးဒါပေမဲ့ Manchester City ကဘာလဲဆိုတော့ဟိုဒီအခု Manchester မှာဆိုရင်ဒါလူတော်များများပြောကြတာပေါ့ United ပြည်သက်အရင်များဆို City ပြည်သက်လည်းရှိကြတယ်ဗျဒါပေမဲ့ Manchester United ရဲ့ majority ပြည်သက်တွေက worldwide မှာပုံများတာ worldwide မှာပုံများတာဆိုတော့ပြောချင်တာက Manchester United မှာဥမာကျွန်ပြောမယ်ဗျတန်း100ပြည်သက်ရှိတယ်နဲ့ထားဥမာဆိုရင် majority တန်း90လောက်က worldwide မှာရှိအဲတို့ကမှမရှိဘူးမရှိတယ်အခုဆိုရင်ဒီကကျွန်တော်မန်ချက်စတာကိုယထားနဲ့လာတဲ့အခါယထားပုံမှာလန်ဒန်ကနေတူကမန်ချက်စတာကိုယူနိုက်တက်ကိုလာကြည့်တဲ့ပြည်သက်တွေအများကြီးဒီယူနိုက်တက်အင်ဂျီတွေနဲ့လေတော်တော်များများလာကြည့်တာလို့စီတီပြည်သက်တွေလည်းရှိတယ်စီတီကလည်းတော့သူပြည်သက်နဲ့သူပဲဒါပေမဲ့ဒီနှစ်သိန်းရဲ့ဒီ legacy ကွာခြားမှု history ကွာခြားမှုကတော့အရင်ကြီးတာကိုစီတီဘလောက်ပဲအောင်မြင်မန်ချက်စတာယူနိုက်တက်ရဲ့ဒီအရှင်အဝါဟိတ်ဟန်ကအရင်ကွာပြဦးဥစွေကြည့်ပြ Old Trafford Queen ကတကယ်ဒုတဲ့တဲ့နဲ့အကြီးပဲဒါပေမဲ့ Manchester City ကအကောင်အရင်ကြီးကောင်းတာကျွန်တော်မှတ်မိရ2003 2004လောက်က Common One Game လို့ခေါ်တယ်ဌနာသရာအားကစားပြိုင်ပွဲအတွက်ဒါ Manchester Council ကဒီ Manchester မြို့ကတုန်းကဌနာသရာအားကစားပြိုင်ပွဲအတွက်ဒါ City ရဲ့အဲ့ Queen ကိုသူကဌနာသရာအားကစားပြိုင်ပွဲတော့ယူလိုက်တယ်ဆိုတော့ Manchester မြို့မှာဌနာသရာအားကစားပြိုင်ပွဲလုပ်တော့ City ကအဲ့ Queen မရသေးဘူးဒါပေမဲ့ City ကအဲ့နှစ်ကသူက League 1မှာရှိတာဗျ League 1မှာရှိတာ League 1မှာရှိတဲ့အချိန်City က playoff မှာသူတို့ final မှာသူတို့ 2-1 နဲ့လာပြီးသူတို့ show နေတဲ့အချိန်မှာအဲ့ Portico လေးဖတ်ပြီးလာဒီကျွန်တော်ကဒီကစားသမား how သူရဲ့ chief နဲ့သူဒါ City ကပြင်ချပြီးတော့မှာ playoff ကြမှာပဲသူတို့ minute 90မှာသူတို့ show နေတာနော်အဲ့မှာအသေးကြပြီးတော့မှာသူတို့ဒါဒီ championship ကိုတက်သွားတယ်ပြတ်သွားတဲ့အခါကျတော့ Manchester Council က Manchester City ကိုအဲ့ queen ပေးလိုက် Etihad queen ကိုပေးလိုက်အဲ့ queen အဲ့ကျွန်တော်တော့မှမေးတာပေါ့ Manchester City မှာ Sergio Aguero ရဲ့ goal ကအရန်ကြော်ကြပြီးတော့အောင်မြင်တဲ့ဒါ goal ဖြစ်တတ်မှတ်မယ်ဆိုပေါ့ဘူး
တကယ်ဘောလုံးပြည်သက်တွေကစမော်ဘူးပေါ်တီဂိုရဲ့ဂိုးကအရေးကြီးဆုံးဘာကြောင့်လဲဆိုတော့သူတို့ပြောပြတယ်အဲ့ဂိုးကမဝင်ခဲ့လို့မန်စီးတီးကအဲ့မှာနေလို့ရှိရင်ဟိဝါမှာပဲဆက်ရှိမစေမန်ချက်စတာကောင်ဆယ်ကရောမန်ချက်စတာကရောဒီကောင်တွေကိုသူတို့ကိုအဲ့ဒီဟက်ကွင်းကိုပေးမှာမဟုတ်ဘူးအဲ့ဒီဟက်ကွင်းဆိုပြီးလည်းနာမည်မရသေးဘူးဗျာအဲ့တော့ကကွန်မွန်ဝမ်ဂိမ်းလုပ်တယ်လုပ်ပြီးတဲ့အချိန်မှာအဲ့ကွင်းယူကိုစီးတီးကိုပေးလိုက်အဲ့ကစားလို့မန်ချက်စတာစီးတီးကသူတို့ရဲ့ main road ကနေရွှေ့ပြီးတော့အဲ့မန်ချက်စတာစီးတီးဆိုတဲ့ကွင်းကိုရောက်သွားတယ်အဲ့မှာအက်တီဟက်ကစပွန်ဆာပေးတဲ့နောက်ပိုင်းမှာအက်တီဟက်စတေဒီယံဖြစ်သွားတယ်သူကွင်းကအစတုန်းက3000ကျော်ပဲရှိတာအဲ့ဒါကိုမန်စီးတီးကနောက်ထပ်2000လောက်ကိုဒါအောက်ကိုထပ်တူးလိုက်တာဗျာကွင်းကအစဒီလောက်ဒူးရှိတယ်ဆိုအောက်ကိုသူကဆက်ရှင်းသွားပြီးတော့ပေးတဲ့2000ထပ်တူးလို့ရအောင်မန်စီးတီးကအပ်ဂရိတ်ပြန်လုပ်လိုက်သူတော့ဒါမန်စီးတီးပေါ်ပေါက်လာတဲ့အခြေအနေနဲ့ဒါအခြေအတိုင်းဒါကူပေါ်ဒါကျွန်တော်စတေဒီယံတူးသွားတော့ကသူတို့ကျွန်တော်ပြောပြတာပေါ့ဒါဆာဂျီယိုအဂွဲရိုးရဲ့ကူအခုခေတ်ဘောလုံးပြိုင်ပွဲတွေတော့တကယ်အရေးပါတယ်ဆိုမဲ့တကယ်တော့မန်ချက်စတာစီးတီးရဲ့တိုင်းမှာအဲ့ချန်ပီယံလီဂ်ဝမ်ကပလေးအော့ဖ်ပွဲဟာသူတို့အတွက်အရေးပါဆုံးနဲ့အခုလိုမန်ချက်စတာစီးတီးဖြစ်လာတဲ့အဓိကအချက်လိုတော့မှကျွန်တော်ပြောကြအခုနည်းတည်ညာလေးရပါလဲဆိုတော့အခုဒီပွဲလာပြီးဒီချန်ပီယံလီဂ်လက်မှတ်ဈေးနှုန်းလောက်ပါအောင်ဒီပရီးမီးယားလီဂ်နဲ့ဘလောက်ကွာတယ်လို့အတူတူပဲလားအခုလားပဲပြည်မြလေးနဲ့တော့ကွာတယ်ဗျာဟိုတနေ့ကဒါတိမာပေါ့တိရမမောင်ဆိုတဲ့ဒါမြန်မာနိုင်ငံပဲဘလုံးပြည်တဲ့အရင်တော့ my sport မှာလည်းလုပ်တယ်အခုတော့ तू ကတော့အဲ့ဒါမလုပ်တော့ဘူးဗျာဒါ तू က तू ဘောမသားကြည့်တော့အဆူဗီလာနဲ့ပွဲကိုဒီကွင်းမှာပဲကြည့်တယ်အားနဲ့တော့ဆွဲချလိုက်တာ तू ကတော့ဆွဲချရင်းနဲ့မှာဒါဘယ်လိုပြောမလဲပေါင်တရာပေးရတယ် तू အဲ့ပွဲကိုအဲ့ဒါလောက်ရှင်းရတယ်ပွဲကိုအဲဗီလာကိုရှင်းရတယ်ပေါင်တရာပေးပြီးတော့ तू အဲ့မှာကြည့်တယ်ကြောက်ကြည့်ပြီးတဲ့အချိန်မှာကြောက်ကြည့်ပြီးအချိန်မှာပေါင်တရာပေးပြောချင်တာကဘာလဲဆိုဒီနေ့ပွဲမှာကျွန်တော်ကဒါ Manchester United ရဲ့ membership ဝင်ထားတယ်အကြောင်းမှာရှိတော့ကျွန်တော်မှာ Arsenal membership က main ပေါ့ဗျာပြီး Chelsea Liverpool Man City အကုန်ရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဘောလုံးပြေးတဲ့ဖြစ်တော့ကို့အသင်းကတော့ကိုမြင်အားပေးတယ်။တခြားအသင်းတွေကိုအပြင်ကနေမောင်းခိုးဝဲဝဲနေရတာဈေးကြီးတယ်ဗျာ။ဈေးကြီးတော့ membership လောက်ထားလိုက်တယ်။ membership လောက်ပြီးတော့မှလက်မှတ်ဝယ်တယ်။ဒါပေမဲ့ United ကနည်းနည်းထူးကြရတယ်ဗျာ။တခြားအသင်းတွေလည်းမလုပ်တဲ့အချက်ရှိတယ်ဗျာ။ပြောချင်တာကဒီနေ့ပွဲဆိုရင်ကျွန်တော်ပေါင်တရာပေးရတယ်။ပြောချင်တာခလေးလည်းပေါင်တရာလူကြီးလည်းပေါင်တရာဒါလူလက်လည်းကျွန်တော်တို့အတော့လည်းပေါင်တရာဗျာ။ဥမာထားပါတော့ Arsenal တို့ Chelsea ဆိုအဲ့လိုမဟုတ်ဘူးဒီနေ့ညပွဲကိုဒါပေါင်တရာကိုလူလက်ပိုင်းကိုတတ်မှတ်မယ်အတော်တွေကိုပေါင်တရာလို့တတ်မှတ်မယ်ဆိုရင်ခလေးက40ကျွန်တော်ရှော့တယ်ဟို60ကျွန်တော်ရှော့တယ်လူကြီးက40ကျွန်တော် United ကြောက်တော့မဟုတ်ဘူးတရာပဲခလေးလူကြီးအကုန်တရာပဲအဲ့တော့ဒီကောင်တွေကနည်းနည်းတော့ဈေးကြီးတယ်ကလေးသာရဲ့အကွက်ကလေးသာသူပြောချင်တာ American Passion တွေကနည်းနည်းလေးလူများထက်ပိုကြွက်ကြတယ်လူများထက်ပတ်ဆက်ရနိုင်တဲ့အကွက်တွေကိုပိုဖန်တီးတယ်ဒါဥမာပြောမယ်ဗျ Arsenal ဆိုရင် Emery မှာ Stan Cookie ကပိုင်ရှင်ဖြစ်တော့ Stan Cookie ကဘာလုပ်လဲဆိုတော့သူ့အတင်းကိုဒါ Emery Queen ကိုသွားတဲ့လူတွေကိုဒါ disposable ဆိုတဲ့ bag လေးတွေရှိတယ်အိတ်လေးတွေကျွန်တော်ဂျင်သွားရင်ကျိုးနဲ့လွယ်တယ်အိတ်ကြီးကအဲ့ဒါအကြီးကျိုးနဲ့လွယ်အိတ်ကိုကျွန်တော်တို့ jumbo 8တွေကိုသူတို့ကပေးမဝင်နိုင်ဘူးဘာလုပ်လဲဆိုအဲ့ jumbo 8ထဲမှာတစ်ခုခုပါလာမှသူမလွယ်ခါတော့အိတ်အကြီးလေးကိုပြောင်းထည့်ရတော့အဲ့ဒါဆိုလည်းအလကားပေးတာဆိုမပေးဘူးအဲ့တယောက်ကိုတစ်ပေါင်တောင်းတယ်ဆိုတော့ပေးသက်6000လိုက်ကျွန်တော် 6000 8ထဲထည့်သွားတာပြောချင်တာအလားတက်ငွေရှာတာပြောချင်တာအဲ့ Manchester United ကကြတော့ခုနလိုပေါ့လက်မှတ်ခါကပြီးတော့ United ကအဲ့လိုမဟုတ်ပြန်ဘူးခုနလိုကြွက်ကြတဲ့အခွက်တော့မရှိဘူးဒါပေမဲ့သူတို့သွားတဲ့နေရာလည်းတမျိုးပြောချင်တာကဗျာဥမာကျွန်တော် Arsenal ဆိုရင် Arsenal ပဲဖြစ်ဖြစ် Chelsea ပဲဖြစ်ဖြစ် membership ဝင်လိုက်လို့ရှိရင်ကျွန်တော်တို့ဘောလုံးပွဲတွေကိုဝယ်တဲ့အခါလက်မှတ်ကိုသူတို့ကဒီ Premier League club တွေက3ဘတ်လောက်ကျူကျူပြီးတော့လက်မှတ်လေးကိုစရောင်းဒါ season holder ticket ကတစ်ပိုင်းပါဒါပေးသက်ဘယ်လောက်ရှိတယ် Emirates ဆိုရင်ပေးသက်6000ရှိရင်5000ပတ်ဝန်းကျင်က season holder တွေပေးလိုက်ရင်ကျန်တဲ့1000အောင်သူတို့ကလူပေးသက်တွေရောင်းတာဗျာအဲ့တော့ကျွန်တော်တို့လို starman membership တွေရောင်းတာ ultra voucher တော့အဲ့လိုမဟုတ်ဘူးseason holder ticket သမားတွေကိုလည်းရောင်းပြီးသားရောင်းပြီးတဲ့အပြင်ကျန်တဲ့လက်မှတ်တွေအားလုံးကိုပွဲစဉ်အင်္ဂလိပ်စကောဘောလို့အကုန် release လုပ်လိုက်တာဗျာ release လုပ်တော့ release လုပ်လိုက်တော့ထောက်ရောင်းလိုက်တဲ့ခါကျတော့အကုန်တော့ဝယ်သွားတဲ့ခါကျတော့ကျွန်တော်တို့မသိတဲ့လူတွေမှမှရှိဝင်တဲ့ခါကျတော့ဝယ်လို့မရဘူးလေဘာလက်မှတ်မဝယ်လို့မရအောင်ဆိုတော့ကျွန်တော်ဂျင်းမိတာဗျာအကုန်လုံးကျွန်တော်လိုမှမဝယ်ရလဲမှမဝင်တာလည်းမသိပါတော့မှမဝင်တဲ့လူတွေအလကားဖြစ်တယ်ဗျာလက်မှတ်ကမရဘူးမို့ရနိုင်တယ်ဒါပေမဲ့ majority ကမရဘူးကျွန်တော်တို့ကဒီ Chelsea ပဲဖြစ်ဖြစ် Arsenal ပဲဖြစ်ဖြစ် Liverpool ပဲဖြစ်ဖြစ်ဒီဘောတွေကသူတို့ကံရမယ့်ပွဲနှစ်ပတ်လိုမှာသွားကျူးလုပ်ပြီးတော့တေချာစနစ်ချာစောင့်ရတယ်ဒီမှာကျတော့ဘောလက်လို့ခေါ်တဲ့ဒါမှမဟုတ် random ရွေးတဲ့ဟာကြီးကိုပြန်စောင့်ရတယ် ticket ကစိတ်ဝင်စားတယ်ဆို website ကြုံလို့ရှိရင် interesting ဆိုတဲ့ဟာလေးကိုနှိပ်ထားပြီးလို့ရှိရင် email ပို့ထားအဲ့ဒါသူတို့က main စိတ်ဝင်စားတယ်ဆိုသူတို့ရှိမှလက်မှတ်ရှိမှမင်းပြောတာအဲ့လိုကြီးလက်မှတ်တန်းတွေ့လို့ဝယ်လို့မရဘူးဒီလာရီရဲ့ပွဲအပါဝင်ရင်ဒီ Carabao Cup ဘာညာ FA Cup အဲ့လိုပွဲမျိုးတွေဆိုတော့သူကဖွင့်မေးတာလေတလားဒါပေမဲ့ Premier League ပွဲနဲ့လူစိတ်ဝင်စားတဲ့ပွဲတွေဆိုတော့အကုန်လုံးဝယ်လို့မရအောင်လုပ်ထားတာဒါပေမဲ့ Manchester United သွားတဲ့ ticket ရောင်းတဲ့ system ကခြားသင်းရဲ့ difference တိုင်းဖြစ်တဲ့အခါမှာကျွန်တော်တို့တော်တော်တိုင်ပတ်တယ်ကြာတိုင်ပတ်တော့လက်မှတ်ဝယ်လို့မရဒီနေ့တော့မှကံကောင်းလို့ဒီလာရီရဲ့ပွဲကကျန်တဲ့လက်မှတ်လေးကိုကျွန်တော် refresh လုပ်လို့ဝင်တွေ့ရင်းနဲ့မှကျွန်တော်ဝယ်လိုက်ပြီးတော့ဒီနေ့ပွဲကိုဒါ London ကနေကျွန်တော်ကလာတယ်နောက်လိုတရဆိုးဆိုတဲ့ညီက Ireland ကနေဒါ तू ကလာတယ် तू ကဘလောက်ဆိုးဆို Ireland ကတခုတကလာတော့လေလက်မှတ်ဝယ်ပြီးတန်းလာတယ်နောက်ဒီကမှမော်ကတော့နောက်ထပ် London ပဲလာမှာပေါ့ဒါကျွန်တော်တို့၃ယောက်ကြည့်
เจ้าหน้าที่ก็มันจะทำหน้าที่ประเสริฐเองครับมูสที่ห้ามมองก็ทุนนี้พี่เดชโน้อาสเนี่ยพี่เดชลุต้ายสุก้าแมนเชสเตอร์ยูไนเต็ดพี่เดชบ่กูมีจีอาปองดีอาบีอาร์เลยยิ่งถ้าเราไม่ปองดีอาโค้ชชอบปองดีอาร์เลยโฮบาลเลยลุต้ายสุจารอตู้เย่ลีนั่นมันก้าปองต้องเจ็บต้องเจ็บมูลีเจ็บบีอาร์เลยลีเจ็บบีอาร์เลยที่ห้ามมองจารอชอบเสกกูปองบีอาร์เลยตัวเนเน่จโน้จะซอบิ้วเลยลูกเลยว่าจโน้ว่าเนเน่ซอบเวนซีจีเลยซีบอเลยจ้าอุ้มมาเบียวอย่างแล้วแต่ในแมนเชสเตอร์อู้ยถ้าสีนานายเนี่ยคนมันเรียสียาเลยแต่แกรู้ลีสีที่จะขนาดลีเบลีเนี่ยปองต้องเดาไปชิแต่ละปองต้องเจลีเดตัวเบี้ยงเนาะแล้วเบี้ยงนานลีเนี่ยเบี้ยงนานลีโอลีสีกูนานายเราโซตัวเลยนะปีนี้โฮเบมาเลยถ้าตัวสาวสาวเรียนเนี่ยต้องปูจาเลยนะตัวก้าวไปสีอ่ะโอ้บลูเมย์ตัวยถ้าไปสีดาวบ่แต่แกรู้ลีสีสีเป็นเนี่ยลายก้าสีเมย์ชั่นโอเบลบ่โคชตีทีตัวก้าวสีเมย์ชั่นโอเบลบ่แมนเชสเตอร์ก็แล้วแต่มันจะสาตัวเบียร์มาป้องในเซลล์จ้ะเราไม่มีชีวิตจีบบ่เลยแต่แม้เช่นนั้นเราเซนายเราเบียร์ตัวเบียร์สุดก็คือกูเช่นตาสุยเจ้าเนี่ยทุกเราเลิกแค่เลยเราเลิกแค่วีรอแล้วแต่คือเจ้าจะพูดถ้าลายเซตุเนี่ยคือเลยจอดอายุมาดีเนี่ยสันนิษฐานนี่ไหมอะไรเราชิดได้ละสันนิษฐานสันนิษฐานชิดได้เออแต่ไม่ได้นี่พี่ตัวเราสนั่นนี่พี่แมตติอาแมนเชสเตอร์เนี่ยเวลาเรียปาริสเวทไม่มาเออแล้วพวกอะไรนี่ถ่ายอะไรชีนี่ลิปจะเปลี่ยวว่าก็ไลฟ์สไตล์เลยว่าไลฟ์สไตล์ส่วนใหญ่หลังจากใช้เอาข้าวสารก็แต่เจ้าหน้าบ้านเนี่ยลาละบ่เจ้าหน้าบ้านเนี่ยลาละทุกเดือนยงกันเราเนี่ยยงกันอย่างเดียวปัตมาเดือนนี้เดือนนี้ตรงนี้จันทร์บุรีมวยดีกูทราบอีกแล้วมันมาเช่นนี้เนี่ยเวียนบีจีละก็ในท้าวสัตว์ตัวมาจีเนี่ยลิ้นเนี่ยจ่ายแต่เมื่อไอ้จ่าเรามาในท้องกูในท้องสติชั่มยันที่บุรุษเวอร์รอเจ้าไม่บีโร่ก็สั่งให้นายไปบีโร่บุรุษเวอร์วันเรื่องกูมาตัดจีบุรีแต่ข้าจีบุรีที่จ่าเรามาที่อาสเนบีเดียวก็จโนออฟฟ้าบีโร่แล้วแม่แต่ข้าจีบุรีไอ้เนี่ยข้าจีบุรีหน้าไปมาจโนกูได้กว่ากูก็สั่งกว่ากูมามาเชื่อวิบีโร่บุรุษเวอร์เดียวสั่งจีดังในท้องเนี่ยสตูมาแต่เมื่อไลฟ์ไซด์นี่เนี่ยเบี้ยวยิงจังหวะบัวซาลาเรขมาเย็นยงกันเลยจโนโอเคตรงนั้นจโนที่กูเล่นตุดูบาเวจังหวะบัวก็ซาลาลุชินียูนิบาซีมาจ้าวชาวลุชินีอารมณ์ลูกคุยนายเนี่ยเสียปีเด็กเจ้าหน้าที่เขาไอ้นายเนี่ยเสียมาอารมณ์ลูกปีจันทร์เจ้าหน้าที่เขาเจ้าก็ถ้าเราจะมามีดีเลยจันทร์เนี่ยจะต้องยืนยันจุดลาโรลาโรจันทร์เนี่ยเอาหนีเลยข้างกาปองที่อ่างอาศัยที่อู่ที่อ่างอาศัยไม่เอาข้ามหมดยาต้องอย่าปีใหญ่ยี่มังวิสุยเปล่าไปคู่เจนเนี่ยส่วนชาวเต็งชาวเต็งกูเอ็คนเต็งหมดยาสามสิบไร่เด็ดแต่เมื่อทุกอย่างก็บาลเลยสุดอพอรู้เปล่าเลยจันทร์เอาข้าจารุงว่าเจ้าอู่ตะแคบยาอารมณ์ต้องเดบายอารมณ์ต้องเดบายอะไรหน้าป่าวอากูเล่นหน้าป่าวไหมเราส่งเงินสนิทกันหน้าป่าวกูเล่นหน้าป่าวไหมส่งเงินสนิทนี่ตรงกับบีบีชิคกันแต่กองกูหน้าป่าวหน้าป่าวจะมาเล่าถึงตัวมันจะเล่าหน้าป่าวหน้าป่าวเวชีเดียกูเล่นหน้าป่าวเวต้องมองช้าไปมากว่าอู้เสียกงสิโนยลงไว้คงแต่ตัวเลยจะรู้ชิมาจีเดียกูมีมาในกระเป๋าส่วนตัวละสี่เจ้าคงแต่ตัวเลยป้าเลยแต่บีบีจะละช้าเลยแต่ที่มาจะรู้มาอู้สิโนมันจะอุโมงค์แต่เดียจะรู้ดีมาแต่ละระกาอิงละกาตายนายกูดีแต่ละเดียอิงละกาสิโนดีแต่ละไหมแต่ละอินชีชันยีเสียกว่าผมดูด้วยเลยป่าเลยนั่นคือก็ที่คนเดินออกเลยมันแก้วมันเราตัดเด็กได้นะคุณดีตัดจ้าแต่แม้ตัวมันจะบินเปลี่ยนจ้าอะไรตัดอะไรเปลี่ยนจ้าอะไรอะไรตัวอะไรแบบนี้มันเองนะแต่จีบนั่นคือก็ที่บาร์เลยตัว transportation เราตัดวัดจนเราอยากขายสักแล้วนั่นจะมีลงกูบัสการ์ซีโรชินใช้แต่เราซีซีใช้แต่เราซีภาษาปูมันเปียอะไรปองโต๊ะปองเนี่ยหน้าปองเนี่ยชิสเซ่ไอ้หน้าปองชิสเซ่เปียอะไรลูกชิ้นแล้วนั่นมีว่าชีเดใช้แต่บัสการ์ซีใช้แต่เราซีปูมันเปียอะไรแต่แม้คุณเอาไปจ่ายเราลีบเอาเงินที่ไหนจ้ะก็นั่นซาเราไปจ่ายที่จ้ะแต่แม้ลงเงินสั้นนั่นนี่ลีบไม่ต้องจ่ายทั้งหมดที่จะมาลงได้เลยตัวจะท่าแลนด์หรือการแลนด์หรือไม่ต้องจะมีรู้อะไรก็จะไอ้มาตัวกงจ้าที่จ่ายจากตัว transportation เนี่ยแต่ตัวแต่ขาดได้ยังจะจะจ้างซีถ้าว่าเราคุณจะจ้างซีจีโน่ทำลีบเสร็จแล้วลีบจะหาชีได้แต่อุ้มมาเปล่าเราแต่ขาดตัวแต่ขาดได้ยังเสียยาเสียอะไรแบบจะฮอลลูอีคงมันแต่ตัว